ကျွန်တော်ရဲ့ကိုဝမင်းခင်ဗျာသံဃာရသခိုင်းသားရှင်နဲ့ဆိုင်ပညာရှင်စိတ်သတင်းတို့ကဒီလုံးတန်ဆန်းတွေနဲ့အစိုးတေးသခင်များကိုရေးသွင်း၍ဆန္ဒရနဲ့ဆိုင်ဝိုင်းကြီးပညာကိုရင်းစွာသည့်မင်္ဂလာရှိအောင်ဖွဲ့နှုတ်လို့ပြင်ပြပြီးပါပြီမမခင်အစိုးပညာရှင်ဖြစ်တဲ့ကိုလုံးရှင်နဲ့တဝဲဖဲပြီးတော့ဤသူအများကိုကြည်ပြုတရားနဲ့တောက်ဤအများကသတိတရားရအောင်အကျိုးမျှော်ပြီးနှိုးဆော်ထားတာက
Thank you.